Hello, my name is Myanmar. I am a doctor. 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 I ဒီနေ့ကျွန်မပြောပြလိုတဲ့အကြောင်းအရာကတော့ကျွန်မတို့မြန်မာနိုင်ငံမှာအခုလက်ရှိရင်ဆိုင်ကြုံတွေ့နေရတဲ့ကိုဗစ်ရောဂါအန်တီနစ်တူမြန်မာနိုင်ငံမှာရှိတဲ့ကိတ္တပညာရှင်တွေဟာဘယ်လိုရပ်တည်ရင်ဆိုင်နေကြရတယ်လဲဆိုတဲ့အကြောင်းရယ်နောက်ပြီးတော့ဒီကိုဗစ်အလွန်ကာလအတွက်ကျွန်မတို့တွေဟာဘယ်လိုအကောင်းဆုံးဖြစ်အောင်ပြင်ဆင်ထားတဲ့လဲဆိုတဲ့အကြောင်းအရာတွေကိုကျွန်မရဲ့ဒီအတွေ
စဆာရဲ့အတော်ဝင်ယူဆောင်ရွက်ပေးနေကြတဲ့သူတွေအကုန်လုံးကိုကျေးဇူးတင်ကြောင်းအထူးပဲပြောကြားလိုပါတယ်။ဒါပြင်ကျွန်မယခုပြောပြနေတာကိုနားဆင်ကြည့်ရှုနေကြတဲ့ပရိသတ်တွေအကုန်လုံးကိုလည်းကျေးဇူးတင်ပါတယ်။ကိုဗစ်ရောဂါကြောက်ရွံ့လာတဲ့အချိန်မှာကျမတို့မြန်မာနိုင်ငံမှာရှိတဲ့ကိတ္တဉာဏ်ပညာရှင်တွေကဘလို့အခက်အခဲတွေနဲ့ရင်ဆိုင်နေရတယ်ဆိုတဲ့အကြောင်းကိုမပြောခင်မှာဒီကိုဗစ်မတိုင်ခင်မှာမြန်မာနိုင်ငံမှာရှိတဲ့ကိတ္တလောကအခြေအနေကဘလို့အခြေအနေရှိခဲ့တယ်ဆိုတာကိုသိဖို့လိုအပ်လိမ့်မယ်လို့ထင်ပါတယ်အနည်းငယ်ရှင်းပြပါမယ်အခုလိုမျိုးပြောတဲ့အခါမှာကျမအနေနဲ့မြန်မာကိတ္တလောကကိုအပိုင်းနှစ်ခုပေါ့နော်ခန္ဓာနှစ်ခုခွဲပါမယ်မြန်မာသံနဲ့ studio ဆိုပြီးတော့ကျမအပိုင်းနှစ်ခုခွဲပါမယ်။မြန်မာသံအပိုင်းထဲမှာတော့ကျမတို့ရဲ့ဒီ traditional music လို့ခေါ်တဲ့မဟာဂီတအပါအဝင်စစ်ပီးခေတ်နောက်ပိုင်းမှာမဟာဂီတပေါ်မှာခြေခံပြီးတော့အပြည့်ပြောင်းလဲလာတဲ့ပုံစံပြောင်းလဲလာတဲ့မြန်မာဂီတနောက်မြန်မာသံစင်တချို့ပါဝင်ပါမယ်။ studio ထဲမှာတော့နောက်နိုင်ငံကနေပြီးတော့ဝင်ရောက်လာတဲ့ deep pop တို့ rock တို့ heavy metal တို့နောက် hip hopအစားရှိတဲ့ဒီဂီတအမျိုးအစားတွေပါဝင်ပါမယ်။ကျမထင်တာမမှားဘူးဆိုလို့ရှိရင်1980ခုနှစ်ဝင်းကျင်လောက်ထိမြန်မာနိုင်ငံမှာလက်ဖက်ရည်ဆိုင်ယဉ်ကျေးမှုတွေကထွက်ကားခဲ့ပါတယ်။လက်ဖက်ရည်ဆိုင်တွေမှာကသူက entertainment တစ်ခုအနေနဲ့ဒီသချင်းခွေတွေကိုဖွင့်ပေးတာမျိုးရှိပါတယ်။အဲ့ခေတ်အဲ့ခါလောက်တုန်းကလည်းကျမတို့မြန်မာနိုင်ငံမှာအိမ်တိုင်းမှာဒီလိုမျိုးဟိုကက်ဆက်တို့ radio တို့ television တို့ဆိုတာထားနိုင်ကြတဲ့ခင်မဟုတ်သေးဘူး။လူအများစုပေါ့เนาะအခြေခံလူတန်းစားအများစုကဒီလက်ဖက်ရည်ဆိုင်မှာထိုင်ပြီးတော့ပဲလက်ဖက်ရည်ဆိုင်မှာဖွင့်တဲ့တခြင်းကိုနားဆင်ခံစားရင်းနဲ့လက်ဖက်ရည်တောက်ရင်းနဲ့တငယ်ချင်းတွေစကားစမြည်ပြောရင်းနဲ့ဆိုတဲ့လူနေမှုဘဝပုံစံမျိုးရှိခဲ့ကြပါတယ်။တခြင်းခွေအစ်တစ်ခုထွက်လာတဲ့အခါမှာလက်ဖက်ရည်ဆိုင်ဘန်နဆိုင်ကဒီတခြင်းခွေကိုဖွင့်တယ်လဲဆိုတဲ့အပေါ်မှာမူတည်ပြီးတော့ဒီတခြင်းခွေရဲ့အောင်မြင်မှုအတိုင်းအတာကိုသတ်မှတ်ကြရလောက်တဲ့အထိလက်ဖက်ရည်ဆိုင်ယဉ်ကျေးမှုကအင်တန်ထွန်းကားခဲ့ပါတယ်။ဒါပေမဲ့လွန်ခဲ့တဲ့အနှစ်နှစ်ငယ်လောက်ကနေစပြီးတော့မြန်မာပြည်မှာလက်ဖက်ရည်ဆိုင်ယဉ်ကျေးမှုကပျောက်ကွယ်သွားပါတယ်။1990ပြည့်နှစ်ကြော်ကြော်လောက်ကစပြီးတော့မြန်မာပြည်မှာကဂီတဖျော်ဖြေပွဲတွေအငိမ့်ပွဲတွေဇက်ပွဲတွေကျင်းပတာမျိုးကတဖြည်းဖြည်းနဲ့နေပါလာခဲ့ပါတယ်။အထူးသဖြင့်တော့ရန်ကုန်မြို့မှာပေါ့လေ။မန္တလေးမြို့မှာကတော့ယခုချိန်ထိဒီကိုဗစ်မတိုင်ခင်ကာလအထိကိုဆိုင်းပွဲတွေဖျော်ဖြေမှုကနေရာအနှံ့ပြားမှာရှိနေသေးပါ။လုံနေကြသေးပါဆိုတော့ဒီလက်ဖက်ဆိုင်ယဉ်ကျေးမှုဒီပျောက်ကွယ်သွားပြီးတော့ဒီတချင်းခွေတွေကိုဖွင့်နေဒီယဉ်ကျေးမှုပျောက်ကွယ်သွားခြင်းနဲ့ဘာဖြစ်လာလဲဆိုတော့ဒီ Day Series Album တွေထုတ်ပြီးတော့ပေါ့နော်လူတယောက်ကအောင်မြင်သွားတယ်ငွေကြေးရပါတောင်းတင်းခိုင်းမှသွားတယ်ဆိုတဲ့အခြေအနေမျိုးကလည်းမရှိသလောက်နှဲပါလာပါတယ်ဒါအပြင်ကျွန်တော်တို့ရခင်အစိုးရလက်ထက်မှာဒီ Telephone SIM Card တွေကိုလွယ်လွယ်ကူကူမော်လူတိုင်းအဲ့လိုမျိုးဟိုအသုံးပြုနိုင်လောက်အောင်ဟိုဈေးတက်နဲ့ပြည်သူတွေလက်ထက်အရောက်ပို့ပေးခဲ့တဲ့ဟာကလည်းပဲဒီလူနေမှုစနစ်ပြောင်းလဲသွားစေတဲ့အဓိကအကြောင်းတည်းရဖြစ်ခဲ့ပါတယ်ဆိုလိုတာကဒီလူတိုင်းဟာဒီ mobile phone တွေလက်ထက်မှာရောက်လာတဲ့အခါကျတော့ဒါဘယ်လိုပြောမလဲဟိုတငယ်ချင်းပေါင်းသင်းနေမိတ်ဆွေတွေနဲ့စူးစီးပြီးတော့ဟိုပြောပါပါစကားပြောကြတချင်းတွေစုပြီးနားထောင်ကြဒီ TV ကိုအဲ့လိုမျိုး television ကိုအတူတူကြည့်ကြဆိုတဲ့စနစ်ကနေပြီးတော့ကိုစီဒီ mobile phone နဲ့ပဲဒီ mobile ပေါ်မှာပဲအာရုံလေးစူးဆိုင်ပြီးတော့ဒီချကပါအဲ့လိုမျိုးဖြစ်လာခဲ့တယ်ဒီမှာအញ្ញမတစင်တချင်းနားထောင်တာတို့အဲ့လိုမျိုးဟိုစာအုပ်ဖတ်တဲ့အလေးချင်းတို့စတဲ့ဟာတွေကပျောက်သွားတယ်လို့ဖြစ်သွားတာပေါ့လေနော်ဆိုတော့အဲ့ကနေမှတစင်ဘယ်လိုဖြစ်လာလဲဆိုတော့လူတွေကြားထဲမှာက social media တွေခေတ်စားလာတယ်နောက်ပြီးတော့အလိမျိုး electronic platform တွေ
ဒါတွေခေတ်စားလာတယ်အဲ YouTube တို့ Facebook တို့စတာတွေခေတ်စားလာတယ်အဲ့ရနေမှာတစဉ်တစ်ခါဘာဖြစ်လာလဲဆိုတော့မြန်မာနိုင်ငံမှာကဒီ social media ethic လို့ပြောရမယ်အဲ့ဒါတစ်ခုနောက်တစ်ခုက copyright ပေါ့နော် copyright law အကြောင်းကိုတိတိကျကျခေါက်ခါနာနာမသိကြတဲ့အခါကျတော့အနုပညာရှင်တွေအတွက်ကအနုပညာလုပ်ငန်းတွေလုပ်ရတာဟာဆုံးရှုံးမှုတွေဖြစ်လာတယ်ဆိုကြပါစို့ဒီ album တစ်ခုကိုထုတ်တော်မယ်ဆိုလို့ရှိရင်ဒီ HTAY album ကနေပြီးတော့အနုပညာရှင်ဟာသူထိုက်တဲ့ငွေကြီးအတိုင်းအတာကိုရရှိတာမျိုးမရှိတော့ဘူး။အာပြည်သူတွေကြားထဲမှာပြည်သက်ကနှစ်သက်ရင်နှစ်သက်သလောက်အာနှစ်သက်ကြတဲ့သူတွေကခွင့်ပြုချက်တွေမရှိဘဲနဲ့ဒီသချင်းတွေကိုဖြတ်ပြီးလို့ရှိရင်ကိုကြိုက်တဲ့အတွက် Facebook ပေါ်မှာတင်ပြတာမျိုးပေါ့နော် YouTube ပေါ်မှာတင်ပြတာမျိုးလိုမျိုးတွေလှုပ်လာကြ။လှုပ်လာကြတဲ့အခါကျတော့အနုပညာရှင်တွေအနေနဲ့ကဒီသချင်းခွေတွေငွေကုန်ကြေးချခံပြီးတော့ထုတ်လုပ်ဖို့အတွက်ကအာရော်လာတယ်။သူတို့မျှော်မှန်းသလောက်မဖြစ်ဘူး။အာဘယ်လိုပြောမလဲ။နာမည်အတိုင်းအတာအရအောင်မြင်တော့လည်းပဲငွေကြေးအတိုင်းအတာအရမအောင်မြင်တာမျိုးတွေဖြစ်လာတယ်။အဲ့ဒါတွေကလည်းအနုပညာရှင်တွေအတွက်ကိုဒီ TV series တွေထုတ်လုပ်ပြီးတော့ရောင်းချရမှာဟိုအာရော်စေတဲ့အဓိကအကြောင်းရင်းတည်းရတစ်ခုဖြစ်ခဲ့တယ်လို့ကျွန်မထင်ပါတယ်။ဖြော်ပြပွဲတွေအနေနဲ့ကြည့်မယ်ဆိုလို့ရှိရင်လည်းမြန်မာတန်ဖြော်ပြပွဲနဲ့စတူဒီယိုဖြော်ပြပွဲပေါ့နော်နှစ်ခုမှာစတူဒီယိုဖြော်ပြပွဲတွေကပရိသတ်ရဲ့အပြည့်မှုလည်းပို့ပြီးတော့ရှိတယ်။နောက်ပြီးတော့လူကြိုက်လည်းပို့များတယ်။ပို့ပြီးတော့လည်းအောင်မြင်တယ်လို့ပြောလို့ရပါတယ်။အရေအတွက်အတိုင်းအတာအပြင်ကြည့်မယ်ဆိုလို့ရှိရင်လည်းအာမြန်မာတန်ဖြော်ပြမှုတွေထက်ကိုစတူဒီယိုဖြော်ပြမှုပွဲတွေကပို့ပြီးတော့အရေအတွက်များပါတယ်။အခုချိန်ထိလည်းပဲဟိုကြိုကြဒီစတူဒီယိုဖြော်ပြမှုတွေကွန်ဆတ်တွေကရှိနေစေပါပဲ။မြန်မာတန်လူပညာရှင်တွေအတွက်ကကြတော့ခုနောက်ပိုင်းမှာဘယ်လိုဖြစ်လာလဲဆိုလို့ရှိရင်ပွဲလဲသဘင်ခန္ဓာတွေအလှပွဲတွေရဟန်းခံရှင်ပြုပွဲတွေမင်္ဂလာဆောင်တွေမှာအခမ်းဖြော်ပြခြင်းကအာစီးပွားရေးလုပ်ငန်းတစ်ခုလို့ဖြစ်လာပါတယ်။ကျမတို့မြန်မာနိုင်ငံကို2020ခုနှစ် March လနောက်ပိုင်းလောက်ကနေစပြီးတော့ COVID ရောဂါစပြီးဝင်ရောက်လာပါတယ်။ March လဟာကျမတို့မြန်မာနိုင်ငံရဲ့ပွင့်လင်းရာသီဖြစ်ပါတယ်။မြန်မာနိုင်ငံမှာကအာမိုးများတဲ့အချိန်ဒီဆိုတော့မိုးရသည်ကုန်သွားပြီးပွင့်လင်းရသည်ရောက်လာပြီဆိုလို့ရှိရင်နေရာဒေသအနှံ့ပြားမှာပွဲလန်းသဖြင့်နေဆင်းရင်ကျင်းပကြတယ်။အဲ့ဒီရသည်ကိုကျမတို့ဒီအနုပညာရှင်တွေကဘယ်လိုခေါ်လဲဆိုလို့ရှိရင်ပွဲရသည်လို့ခေါ်ပါတယ်။ပွဲရသည်လုံးလုံးကောင်းနေတဲ့အချိန်မှာဒီကိုဗစ်ဖြစ်လာတဲ့အခါကျတော့ဒီပွဲပေါ်မှာအဓိကအားထားပြီးတော့စီးပွားရှာနေရတဲ့အနုပညာရှင်တွေအတွက်ကအင်တာနက်ထိခိုက်ပါတယ်ပွဲတွေအကုန်လုံးရပ်နားသွားတယ်စီးပွားရေးလုပ်ငန်းတွေရပ်ဆိုင်သွားတယ်အာကိုရတဲ့ရထိုက်တဲ့အခါကျဝင်နေရကြအောင်ကျမရဲ့မိတ်ဆွေတယောက်ဆိုလို့ရှိရင်သူကဟိုတကြံပွဲဆိုတာရှိတယ်ကျမတို့မြန်မာနိုင်ငံမှာလေကျမတို့မြန်မာတွေရဲ့နှစ်သက်ကူပွဲပါအာ water festival ဆိုပြီးတော့ကမ္ဘာမှာလူသိများပါတယ်အဲ့ပွဲကကျမတို့မြန်မာတွေတနိုင်ငံလုံးတိုင်းတိုင်းနဲ့အုံကြက်ကြက်အာပါဝင်ဆင်နှွှဲတဲ့ပွဲပါ။သူကအဲ့ဒီပွဲမှာအားထားပြီးတော့ဒီပွဲမှာပတ်စံရှာမယ်ဆိုတဲ့အတွင်းနဲ့သူဒီပွဲအတွက်ရင်နှီးထားတာတွေရှိတယ်။ဥပမာဆိုကြပါစို့သူ TY အတွက်လိုအပ်တဲ့ instrument တွေဝယ်လိုက်တာမျိုးပေါ့။အာသွားလာရေးအတွက်ဒီပွဲတွေတနည်းအားနဲ့တနည်းအားဖူးဖို့အတွက်လိုအပ်မဲ့အာကားဝယ်လိုက်တာမျိုးပေါ့။သူအဲ့လို investment တွေလုပ်ထားတယ်သို့တော်လည်းပဲမထင်မှတ်ပဲနဲ့ဒီ March လလောက်မှာဒီယောဂလည်းဝင်လဲဝင်လာသူရဲ့ investment တွေအကုန်လုံးဆုံးရှုံးသွားတယ်အခုချိန်ဒီသူဘာပွဲမှလုံလို့မရဘူးအဲ့လိုမျိုးပေါ့ဟိုမမျှော်လင့်ထားပဲနဲ့ဟိုအများကြီးဆုံးရှုံးလိုက်ရတာမျိုးတွေလည်းရှိပါတယ်နောက်ပြီးတဲ့အခါကျတော့ဟိုအနုပညာရှင်ဆိုတာကဒီအနုပညာအလုပ်ကလွယ်လို့ဂျန်နက်စီပွားရေးလုပ်ငန်းတွေမလုပ်တတ်ကြဘူးဆိုတော့ဟိုတခြားစီပွားရေးလုပ်ငန်းလည်းမလုပ်တတ်အနုပညာအလုပ်ကလည်းမလုပ်ရဝင်ဝင်မရှိပဲနဲ့အင်တာနက်ခက်ခဲနေတဲ့အနုပညာရှင်တွေအများကြီးရှိပါတယ်အထူးသဖြင့်ပြောမယ်ဆိုလို့ရှိရင်တော့ကျမတို့တွေဒီမြန်မာတန်ပိုင်းမှာပါဝင်ပြီးတော့တိခတ်လေးရှိတဲ့မြန်မာ6လုံးပတ်ဆရာနှဲဆရာလို့ပလွေဆရာလို့စသဖြင့်ပေါ့နော်ဒီလိုလူပညာသမားတွေကပို့ပြီးတော့ဒုက္ခရောက်ကြရပါတယ်တချို့ဆိုလို့ရှိရင်ဟိုဘာလို့မှမလုပ်တတ်တော့ဈေးမရောက်တဲ့ပန်းတွေတောင်မှပဲဈေးရောက်နေရတယ်ဈေးရောက်ပြီးတော့အခက်အခဲကိုရင်ဆိုင်ပြင်းရှင်းနေရတယ်ဆိုတဲ့အနုပညာရှင်တွေလည်းရှိပါတယ်music industry တစ်ခုလုံးအနေနဲ့ခြုံငုံပြီးတော့ပြောမယ်ဆိုလို့ရှိရင် production တွေအကုန်လုံးရပ်ကုန်တယ်concert လုပ်ငန်းတွေအကုန်လုံးရပ်ကုန်တယ် season ထားတဲ့အဲ့လိုမျိုးပေါ့နော်ဟို plan ချထားတဲ့ဟာတွေရိုက်ကူးရေးလုပ်ငန်းတွေ MV ရိုက်ကူးရေးလုပ်ငန်းတွေပေါ့အဲ့ဒါတွေလည်းအကုန်လုံးရပ်ကုန်တာမျိုးတွေလည်းတွေ့ရပါတယ်အခုချိန်မှာဟိုရေဘူးရခြုံငုံပြီးပြောမယ်ဆိုလို့ရှိရင်တော့ကျမတို့မြန်မာနိုင်ငံမှာ music industry အလုံးဝရာခိုင်နှုန်းပြည့်နှီးပါရပ်တန့်နေတယ်လို့ပြောလို့ရပါတယ်တချို့ဂီတပညာရှင်တွေအနေနဲ့digital platform တွေပေါ်မှာတက်ပြီးတော့အနုပညာလုပ်ငန်းတွေကိုဆက်လက်ပြီးလှုပ်ဆောင်ကြဖို့ကြိုးစားလာတာကိုတွေ့ရပါတယ်။ဒါပေမဲ့လည်းဒီ digital platform တွေကနေပြီးတော့ပြန်လည်ရရှိတဲ့အနုပညာခြေပေါ့နော်ငွေကြေးအတိုင်းအတိုင်းရဆိုလို့ရှိရင်လုံလောက်စွာရရှိနိုင်ခြင်းမရှိသေးပါဘူး။တချို့ကတော့ဒီလိုချိန်မှာdigital platform တွေပေါ်ကနေတစဉ်ဒီအနုပညာလုပ်ငန်းတွေကိုဆက်လက်ပြီးတော့လှုပ်ကိုင်ဖို့ကြိုးစားလာကြတာကိုတွေ့ရပါတယ်။ဒါပေမဲ့လည်းဒီ digital platform ကနေပြီးတော့
ပြန် လဲ ရရှိ မယ် ငွေ ကြေး တိုင်း တာ က အနုပ ပညာ သမားတွေ အတွက် လုံ လောက် တဲ့ ထိုက် တင် တဲ့ ငွေ ကြေး တိုင်း တာ ရရှိ ခြင်း မရှိ နိုင် ကြ သေး ပါ ဘူး digital လုပ်ငန်း တွေ က နေ ပြီး တော့ ရရှိ တဲ့ ငွေ ကြေး တိုင်း တာ ဟာ လုံ လောက် ခြင်း မရှိ သေး ဘူး ဆို ပေမဲ့ လည်း ပဲ ဒီ အလုပ် တွေ ဟာ အနုပ ပညာ သမားတွေ အတွက် covid အလွန် မှာ အရေး ပါ တဲ့ စီးပွားရေး လုပ်ငန်း တွေ ရဖြစ် လာ နိုင် တဲ့ အတွက် ကြောင့် မလို့ ဒီ လုပ်ငန်း တွေ ကို အားမ လျှော့ ဘဲ နဲ့ ဆက်လက် ပြီး တော့ လုပ်ဆောင် ကြ ဖို့ လို မယ် လို့ ကျွန်မ က တော့ ထင် ပါ တယ် now we တော့အခုလိုအချိန်မှာကျမတို့ကိုဗစ်ကာလမှာစတေးအတ်ဟုံးနေရတာလေအလုပ်တွေအကြောင်းတွေပိတ်ထားတာလေကိုယ်ရီးမှန်းထားတဲ့ project တွေမလုပ်ရဘဲနဲ့ရက်ဆိုင်နေတဲ့အချိန်တွေဟာအရင်ကနေရှင်လို့ရှိရင်ကိုယ့်အတွက်ကိုယ်ပိုင်အချိန်တွေအများကြီးရလာနိုင်နိုင်တယ်ရလာမယ့်အချိန်တွေဖြစ်တယ်လို့ကျမထင်ပါတယ်အဲ့လိုအချိန်တွေမျိုးမှာဟိုကိုယ့်ကိုယ် capacity building လုပ်တင်တယ်လို့ကျမကထင်တယ်ဆိုလိုတာကအနုပညာလုပ်ငန်းတွေကြီးပဲဒါမကပဲနဲ့ကျမတို့ဖြစ်နေအညီတိုင်းလျှော့ညီဖြစ်ဖြစ်အောင်ဘယ်လိုရင်မောင်းတတ်မှာလဲ ကဘာနဲ့တဝမ်းမှာခေတ္တစနစ်တွေကဘယ်လိုတွေပြောင်းနေတာလဲအခုဆိုလို့ရှင်အီလက်ထရောနစ်ခေတ်ကိုရောက်ပြီဒီအီလက်ထရောနစ်ခေတ်မှာကျမတို့မြန်မာနိုင်ငံမှာရှိတဲ့အနုပညာရှင်တွေဟာဘယ်လိုမျိုးအကောင်းဆုံးလိုက်လျောညီထွေဖြစ်အောင်စူးစမ်းကြမှာလဲအဲ့ဒါတွေကိုသိအောင်ပို့ပြီးတော့နားလည်တက်ကြွလာအောင်ကိုကို self study လုပ်နေဖို့အချိန်ရတယ်လို့ကျမကတော့ကောင်းတဲ့ဘက်ကနေအမြဲတမ်းဖြည့်ပြီးတော့တွေးမိပါတယ်ကျမဆိုလို့ရှင်လည်းဒီ March လ ဒီ လ ကုန်ပိုင်း လောက် ကနေ စပြီးတော့ covid စပြီးတော့ ဖြစ်တဲ့ first wave ကနေ စပြီးတော့ ကျွန်မ facebook မှာ ညနေတိုင်း ညနေတိုင်း ကျွန်မ sound တီးပြီးတော့ live လွှင့်နေ ဖြောပြပေးတယ် အဲ့ဟာက ဘာလဲ ဆိုလို့ရှင် ဟို အဓိက ကျွန်မရဲ့ ရည်ရွယ်ချက် ကတော့ covid ဖြစ်နေတဲ့ အချိန်မှာ စိတ် ညစ်နေကြတယ် ကျွန်မတို့ မြန်မာ နိုင်ငံက ပြည်သူ ပြည်သားတွေ နောက် နိုင်ငံ ရခြားကို ရောက်နေတဲ့ မြန်မာ ပြည်သူ ပြည်သားတွေ နောက် ပြီးတော့ အနည်း ပညာ ကို ချစ်တဲ့ လူတွေ ဟို ယောဂ ကြောင့် စိတ် ညစ်နေရတဲ့ အချိန် အတိုင်းအတာ တစ်ခု ရောကြပါစေ ဒီ sound တိုင်း ကို ကြားနေရ တဲ့ အချိန် မှာ ဆေးချမ်း တာ ပါစေ ဆိုတဲ့ ရည်ရွယ် ချက် နဲ့ ကျွန်မ ဖြောပြ ရစ် ခဲ့ တာပဲ ဖြစ် ပါတယ် ဒါပေမဲ့ ဒီ ပေါ့ နော် Facebook မှာ ဒီ လို မျိုး live လင် ပြီးတော့ အနည်း ပညာ လုပ်ငန်း ကို လုပ် လို့ ရ တယ် ဆိုတဲ့ ဟာ မျိုး က ဟို ငွေ ရေး ကြေး အတိုင်း တာ ရာ မဟုတ် ပြင်မဲ့ လဲ အနည်းဆုံး တော့ ကျွန်မ နဲ့ ကျွန်မ ပရိသတ် နဲ့ ထိစပ် နေ အောင် လုပ် ပေး တဲ့ အခွင့် အလမ်း တစ် ခု ဖြစ် တယ် လို့ ကျွန်မ ယူ ဆ တယ် ဆိုတော့ ဟို ယောဂ ကြောင့် စိတ် ညစ် ပြီးတော့ အိမ် ထဲ မှာ ဒီ တိုင်း တိုင်း ပဲ နေ မဲ့ အစား ယောဂ ကြောင့် စိတ် ညစ် ပြီးတော့ စိတ် ဆင်း ရဲ နေ မဲ့ အစား ကို ဒီ အနုပ ညာ နဲ့ ပတ်သက် ပြီး ဘာ တွေ လုပ် ပေး နိုင် တယ်လဲ ဘာ တွေ လုပ် နိုင် မှာလဲ ဆိုတဲ့ ဟာ အမြဲတမ်း တွေး တော ပြီးတော့ ကြံ စ ပြီးတော့ လုပ် ဆောင် နေ မှာ ဒါ ဖြင့် ကျွန်မ တို့ အနုပ ညာ လုပ်ငန်း အသက် ဝင် နေ မယ် လို့ ကျွန်မ ကတော့ ထင် ပါတယ် ကျမ တင် ပြ ခဲ့ တာ လည်း တော်တော် များ သား ပြီ လို့ ထင် ပါတယ် ကျမ အဓိက ပြော ချင် တဲ့ ချက် က တော့ ကျမ တို့ အနုပ ညာ ရှင် တွေ အနေနဲ့ က covid လို မှာ ဖြစ် လာ မယ် ဘဝ နေ ထိုင် မှု ပုံစံ တွေ က ဘယ်လို ပြောင်း လဲ သွား အောင် လဲ ဆိုတာ ကို ကျမ တို့ ဘယ်သူ မှ တိတိ ကျကျ မ ခံမှန် နိုင် သေး ပါ ဘူး ဆိုတော့ ပြောင်း လဲ လာ မယ် new normal မှာ ဘယ်လို ပုံစံ နဲ့ ရှေ့ဆက် ပြီးတော့ သွား ကြ မယ် ဆိုတာ ကို ခုလို ချိန် မှာ အကောင်းဆုံး တွေးတော စဉ်းစား ပြီးတော့ ပြင်ဆင် ထား တင် တယ် လို့ ကျမ ထင် ပါတယ် ဆိုတဲ့ ယုံ တိတဲ့ ယုံ တွေ မက ပဲ ਨੇ ခေကို မျက်စိ မပြတ် ရင်မောင် တိုင်း ပြီး లైట్ နိုင် မှာ သာ ဖြင့် အောင်မြင် မှု ကို ဆက်လက် ပြီးတော့ ဖန်ဆုံး နိုင် မှာ ဖြစ် တယ် လို့ ကျွန်မ က ယုံကြည် ပါတယ် ရှင် နားဆင် ပေး နေ ကြ တဲ့ ပရိသတ် တွေ အကုန်လုံး ကို ကျေးဇူး တင် ပါတယ် ကျွန်မ တို့ ယခု လက်ရှိ ကမ္ဘာ ကြီး မှာ ကြာ ရောက် နေ တဲ့ covid 19 ယောဂ ဇိုးကြီး မှာ လည်း လူ တိုင်း အမြန် ဆုံး ကင်းဝေး နိုင် ကြ ပါစေ လို့ ဆုတောင်း မေတ္တာ ပို့သ ပါတယ် ရှင် အားလုံး ပဲ ကျေးဇူး ချမ်းသာ ကြ ပါစေ